Hello, alamak menglama. Jono tinggi pelajar cina cawang yaga. Nur miri ma tu ya nyalare di pau jari lara pau mana pumiare. Enapa cima jari lara pau mana pugi cara wano. Elpet nama pelajar cima re. Erau jono English lu jono menurakcia lu kobare. Heavy menstrual bleeding wano. Pau mana jari nyai lara lu kobare. Waktu belum lagi nari piala, mana? Belasu heavy piala, belasu nyale itu, jono ruah jaro, pemana ruah jaro dia ini orang matam matah, mana? Dahme itu jaro, jono ruah lagi naro, belum matam matah le, jono tanai jat kau, jono ruah mur media, di thamil nare cimo, mana? Jari nare cimo, pegu kangen dia re. Dia orang nanti dong jenjang makal dia re, so ina nyale lu khobar re. Nabi orang takal ini cai terus, so ina orang ruah pegu nak kuda kare kena arah si re. Kalau nyau cimo doi thabi, orang pegu le thabi le arah si re. Nabi orang cimo di tempat jauh lara, mana? Tapi yang lara nyale nyale tempat le jauh re. Nabi orang cimo takal ini cai tu jari lara tu dia tu dia makal tu ke cici bah, tu ke cici orang nyau dia pala re, so ina ini cipar re. Piyo di ye nau satu pun naja kulo ni jalo di lepjat re. Nabi orang nau more ane lakna kanzar ari dine lata bare bhajam phit le bo no dilo heavy menstruation ga thi yari amyai pouman tha amyai lana bhajam phit le bo pouman phit da ro chanar causes ko unknown lo le pyo lo yare da khale jan a phit sha lo mya u bhajam ma ma ti bo no damae tacha cause ye bari phit nai di le so chanar lo number 1 ga khanaw ma hormone ma nyi mya da bo no hormone imbalance be hormone ne be hormone ma nyi mya u so le so amyo tamii di ma ya da khale estrogen เนี่ย di progesterone ตัวฮอร์โมนน่ะคู่ปะเนาะที่ฮอร์โมนน่ะคู่เบลานซ์มันผิดได้เฉยๆมาเลยทีโลยาดีปกติอันอายล่ะตะบาดะไอ้โลเบลานซ์มันผิดตาบลูอาชีนี้มาตุยอ่ะเลยส่วนเราโหไทรอยด์ฮอร์โมนผิดตนามาข้างหน้ามาชื่อเลยเลเวลมาชื่อไทรอยด์ฮอร์โมนมาผิดตนาชื่อเลยที่ฮอร์โมนอ่ะเบลานซ์มันผิดเลย ตัวเด็ดเนี่ยนับว่าอวบอะไรใช่ไหมเนาะจันทร์วายเนี่ยจันทร์เราที่ฮอร์โมนเป็นอะไรมันผิดผู้นับว่าโพลีโอซิสต์โอเวอร์ซินโดรมก่อนเนี่ยจันทร์เราตั้งเองมาว่าเนาะยี่ยมยาเตะเรียกออกมาเลยที่ดูชินีมาเลยฮอร์โมนเป็นอะไรมันผิดตาตุยอัตเต้ นับไปจากนี้มาท้าวเองอ่ะท้าวผมมันได้เฉยนั้นมาทุบไปได้จริงมาเลยพิจารณาชีตาบาร์เลยแต่ขณะนี้จันทร์เราตั้งเองเนี่ยมาแคนซ์มาหูเป็นเนี่ยลงนี่ตัวยาตัดตาชีตาตัดได้ยูทรานไฟเปอร์ลูกขอแล้วเนาะอันนี้พิจารณาในมิวรีมาสุดเลยที่เรายาดีผมมันได้ไม่ได้เลยล่ะเลยอาจจะไม่เลยล่ะเราเลยตัวยาตัดได้นับไปย้อนจันทร์เราเรียดีอัตบูวะเนาะแต่เองมาอัตบูลาชีตาวะเอารายูทรานโพลีลูกขอเลยที่เรียดพิจารณาในมาเลยตัวยาตัดได้แต่ขณะนี้จันทร์เราตั้ง
cancer တော့အထူးသဖြင့်တော့တအိမ် cancer ပြီးရင်တအိမ်ကောင်း cancer ဆိုလည်းဒီလိုပြဿနာတွေလာတတ်တယ်။နောက်ပြီးကျွန်တော်တို့တွေးမသိတဲ့ပြဿနာ clotting factor တို့တခါလေတွေးတွေးထဲမှာတွေးသိစေတဲ့ဓာတ်တွေနည်းတဲ့ပြဿနာခလေးဝီမရှိတဲ့ပြဿနာတွေမှာလည်းဒီလိုပြဿနာတွေကြုံနိုင်တယ်။အဲတချို့ဆေးဝါးတောက်တုံးနာနေလည်းတွေးပြီးတော့တွေးရတတ်တာလည်းရှိတယ်။အထူးသဖြင့်တော့ warfarin လို့ဆေးပေါ့နော်။ warfarin လို့ဆေးနဲ့တောက်တုံးနေဆိုရင်လည်းဒီပုံမှန်တဲ့ယာတိအကြိုက်လာတာရှိတတ်တယ်။ယောဂအနေနဲ့တွေးပြောမယ်ဆိုရင်တော့ကျွန်တော်အသေးယောဂ၊ကြောက်ကက်ယောဂနဲ့တခါလေတော့တွေ့တတ်ပါတယ်။ဒီလိုယာတိအခြေရအများကြီးလာတယ်အကြိုက်လာတာနောက်ဆက်တွဲပါဆိုကြိုးရှိနိုင်လေပေါ့နော်အဲ့တော့နံပါတ်1အနေနဲ့ကျွန်တော်တို့ကခန္ဓာကိုယ်တွေးအများကြီးဆုံးရှုံးလိုက်ရတဲ့အတွက်ကျွန်တော်တို့အနီမီးယားလို့ခေါ်တဲ့တွေးအားနေတာနဲ့လာတတ်တယ်ခန္ဓာကိုယ်ထဲမှာတွေးနှုတ်တွေလည်းနေရတယ်အဲနောက်ပြည့်အချိန်မှာ iron deficiency အနီမီးယားပေါ့တန်တက်အားနေတဲ့ပုံစံနဲ့လာတတ်တယ်ခန္ဓာကိုယ်ကလက်တရားပြူပတ်ပြူဖြစ်နေတယ်နောက်ပြည့်မောတယ်နှုံတယ်လှုပ်ရှားလိုက်တဲ့အရန်ကိုပြင်းမှန်းတာပေါ့အဲ့လိုနဲ့လာနေတယ်နောက်ပြည့်ဒီလိုထမင်းယာတိအရန်လာတာဟာကျွန်တော်တို့ဘိုက်အရန်နာနေတွဲပြလာတယ်မကြာခဏတော့ဒီ9ရက်လုံးဘိုက်နာတယ် cramping ပေါ့အရန်ကိုဘိုက်အောင်ပြီးတော့လိတ်လိတ်နာပြရတယ်ပြဿနာနဲ့ကြုံပြီးတော့လည်းလာတတ်ပါတယ်အဲ့ဒါဆိုဒီလိုကြုံတွေ့ရတဲ့အမျိုးသမီးတစ်ယောက်ပါပေါ့နော်ပုံမှန်တဲ့ယာတိအကြိုက်လည်းလာတယ်အများကြီးလည်းလာတယ်အမျိုးသမီးကဘယ်ချိန်ဆီအောင်တော့ပြတင်လဲဆိုရင်ကျွန်တော်တို့ဟိုတနိုင်ချားတစ်ခါကိုပြေတော့3ချိန်ကို pack လဲရတယ်ဆိုရင်တော့ဒါအရေးကြီးပါပြီတော့ပြဖို့လိုတယ်နောက်ပြည့်အချိန်မှာကျွန်တော်တို့ဒီတွေးကပုံဒီယာဒီနှစ်ခုချားမအောင်ချားပေါက်ထပ်ဆင်းနေဆိုရင်အရေးကြီးပါတယ်အစကတည်းကများနေတဲ့အပြင်ချားပေါက်ထပ်တာလည်းဆိုရင်တော့ဆရာဝန်နဲ့ချက်ချင်းသွားပြဖို့လိုတယ်သွားဆွေးနွေးဖို့လိုတယ်နောက်ပြီးတော့သွေးဆုံးမိသားအမျိုးသမီးတွေပေါ့နော်သွေးဆုံးမိသားအမျိုးသမီးတွေကဒီလိုယာဒီအများကြီးပြန်ဆင်းလာတယ်ဆိုတော့အရေးကြီးပါတယ်ဒီအချက်တွေနေဆိုရင်တော့ကျွန်တော်တို့ဆရာဝန်နဲ့သွားပြတင်ပါတယ်